မင်္ဂလာပါဒီဗီဒီယိုဒီကမ်းစာမှာကျွန်တော်တင်ကြားပေးမှာကတော့ကျွန်တော်တို့ slide show အကြောင်းပဲဖြစ်ပါတယ်အဲ့တော့ slide show ပေါ့ slide show ဆိုတာကျွန်တော်လက်တွေ့ပြရအချိန်မှာတောင်း slide show ကိုတောင်းပြအဲ့တော့ကျွန်တော် slide show ကို click တစ်ချက်နှိပ်မယ် slide show click တစ်ချက်နှိပ်လိုက်ပြီဆိုရင်ပထမအဆုံးဒီဘယ်ဘက်မှာမြင်ရမှာ from beginning ပေါ့နော် from beginning ဆိုတာကျွန်တော်သူ့ကိုနှိပ်လိုက်မယ်ဆိုဘယ်တော့မဆိုပထမအဆုံး slide ဒီ slide 1ကနေစပြီးမှာအဲပြသမယ်လို့ပြောတာဖြစ်ပါတယ်အဲ့တော့သူ့ကိုတစ်ချက်နှိပ်ကြည့်လိုက်ပေါ့နော်ဒါအိုးမှာကျွန်တော်ဒီနံပါတ်3ကိုထောက်ပြီးမှဒီ from beginning ကိုနှိပ်ရင်လည်း3ကနေမလာဘဲနဲ့1ကနေပဲလာမှာဖြစ်ပါတယ်ဟုတ်ပြီနော်1ကနေပဲလာမှာဖြစ်ပါအဲ့ဒါတော့ကျွန်တော် slide show နဲ့ပတ်သက်ပြီးမှပထမဆုံးက starting from beginning ဆိုတော့ F5 နှိပ်တာနဲ့တူရပါတော့ keyboard ကနေ F5 နှိပ်တာနဲ့တူနောက်တစ်ခုကကျွန်တော် current slide ဆိုတော့ပြောချင်တာကျွန်တော်အခုslide နံပါတ်3ကို select မှတ်ထားတူပါတော့ select မှတ်ထားရဆိုရင်ကျွန်တော်အမှ from current slide ကိုနှိပ်လိုက်ရင်ဒီနံပါတ်3ကနေစပြီးမှသူကလာမှာဖြစ်ပါတယ်။ဟုတ်ပါနော်။ဒီ slide နံပါတ်3ကနေစပြီးလာမှာဖြစ်ပါတယ်။အဲ့ဒါကတော့ကျွန်တော် from current slide ပဲဖြစ်ပါတယ်။နောက်တစ်ခုက present ဟို online ဆိုတာဒါကျွန်တော် internet နဲ့ချိန်ပြီးမှအသုံးပြုရတာဖြစ်ပါတယ်။ internet နဲ့ချိန်ပြီးမှကျွန်တော်တို့ပြတာ။ okay နောက်တစ်ခုကတော့ဒီ custom slide show ပေါ့နော်။ custom slide show ကိုနှိပ်လိုက်မယ်ဆိုရင် custom slide show ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာ new ပေါ့နော်။ new ကိုနှိပ်လိုက်။နှိပ်ရတာကျွန်တော် slide show နံပါတ်ကိုပေးမယ်။အဲဒါမနက်ပိုင်းပြမှာဆိုတော့အဲ morning ပေါ့ okay ကျွန်တော်မနက်ပိုင်းပြမဲ့အ morning ဒီအ morning morning မနက်ပိုင်းမှာပြမယ်ဆိုတော့ကျွန်တော်ကဘယ် slide တွေကိုပဲရွေးပြမယ်ဆိုတော့ဥမာမနက်ပိုင်းမှာပြမယ်ဆိုတော့ slide number 1ကိုပဲရွေးပြမယ်ဆိုတော့ slide number 1ကအမှန်ချစ်ပြီး slide number 6ကိုအမှန်ချစ်အဲပြီးရင်4အဲ8ပေါ့နော်ဒါဆိုကျွန်တော်တို့စိတ်ကြိုက်ပေါ့ကျွန်တော်ဒီ presentation ပြရတဲ့အခါမှာဒီ presentation slide အားလုံးကိုမပြချင်ဘူးဆိုရင်ကျွန်တော်တို့ဒီ custom slide show ကနေပြုလုပ်လို့ရပါတော့ပြီးရင် slide show နံပါတ်ကိုပေးပြီးတော့ရင်ကိုကပြချင်တဲ့ slide တွေကိုပဲအမှန်ချစ်ချပြီးတော့ရင်ဒီမှာ ADD app ကိုနှိပ်လိုက်ကဲနော် ADD app ကိုနှိပ်ပြီးတော့ရင် okay နဲ့အဲ့ဒါဒီမှာကျွန်တော်တို့ morning ဆိုရဲ slide custom slide ရွေးရှိရဲအဲ့ကောင်လေးကိုပြချင်တယ်ဆိုရင်သူ့တစ်ချက် click ပြီးရင် show နှိပ်လိုက်အဲ့ဒါဆိုသူက slide show အားလုံးမလာတော့ဘဲနဲ့ကျွန်တော်ခုနကမှတ်လိုက်တဲ့ slide number 1ရဲ့ slide number 4ရဲ့ slide number 6ရဲ့ဒါပြပါမယ်ဆိုတာပဲ okay เนาะအဲ့ဒါတော့ကျွန်တော်တို့ custom slide show ပဲဖြစ်ပါတယ် custom slide show အဲကျွန်တော်တို့ဒီမှာရှိပြီးသား slide show ဖြတ်ချင်တယ်ဆိုရင်လည်းတို့တစ်ချက် click ပြီးမှ remove လုပ်လိုက်ပါတော့အဲဆိုဒါတော့ကျွန်တော် custom slide show ပဲဖြစ်ပါတယ် custom slide show ကလည်းအသုံးများတယ်ပေါ့နော်ကျွန်တော်တချို့လူတွေကြတော့ slide အားလုံးမပြချင်ဘူးအခါကျကျွန်တော်တို့က custom slide show နဲ့ slide လေးတွေခွဲထားတယ်အာဒီလူဆိုရင်တော့ငါတို့ဒါပဲပြတယ်အဲငါတို့ဒီတစ်သေးလို့ဆိုရင်တော့အကုန်ပြတင်တာဖြစ်တယ်အကုန်လုံးပြအောင်ပေါ့နော်အဲ့ဒီနေရာမှာအသုံးပြပါတယ် custom slide show ပါနောက်တစ်ခုကကျတော့ seated slide show ပေါ့နော် seated slide show ကျတော့နှိပ်လိုက်နှိပ်လိုက်ပြီဆိုရင်ပါရှိမှာဆို show type ရှိမယ် show type မှာကျွန်တော်ကဒီ screen ကို screen ကို full screen ပြမှာလားဒါမှမဟုတ်ကျွန်တော်ကဒီ window ပုံစံလေးပဲပြမှာလားပြီးရင်ဒီအဲကျွန်တော်full screen ပြမှာပြီးရင်နောက်တစ်ခုကကျတော့ဒါ show slide ပေါ့ show type မှာရှိရ full screenအဲ့တော့ကျွန်တော်တို့ full screen တုံးထားတယ်ဒါလည်း default ပဲအဲ့ဒါပဲအမြဲတမ်းတုံးနေပါတော့နောက်က show slide မှာဆိုရင်ကျွန်တော်တို့all ရွေးထားတယ် all ဆိုတာကျွန်တော် slide show နှိပ်တာနဲ့tick ကနေ10ခုရှိရဆို10အထိကိုတောက်လျှောက်ပြသွားတယ်ကိုကအဲ့လိုမဟုတ်ဘူးကသူတို့ကအားလုံးမပြချင်ဘူး tick ကနေ3အထိပဲပြမယ်ဆိုရင်ကျွန်တော်တို့ဒီမှာ from ရေး tick ကနေဘယ်လောက်အထိတုံးလဲ tick ကနေ3အထိ tick ကနေ3အထိပဲပြတယ်ဟုတ်ကဲ့နော် tick ကနေ3အထိရွေးထားတယ်ပြီးရင်နောက်တော့ loop back မလားပေါ့နော် loop back မလားပေါ့ loop back ရင်ပတ်ချင်တယ်ဒီမှာနှိပ်ပြီးတော့ advanced side မှာ user တိုင်ဝင်နဲ့တွားမလားပေါ့နော်ဟိုမှာ slide show monitor automatic ထားလာပြီး okay နှိပ်ကြည့် okay နှိပ်ပြီးကျွန်တော် slide show ပြလိုက်ရင်သူက1ကနေ3ဒီပဲတွားမယ်အခု slide 1ရှိပြီနော်slide 3ဆိုသူရက်သားတလားအဲ့ဒါပါလဲဆိုရင်ကျွန်တော်တို့ဒီ seat set slide show ပေါ့ seat တော့ပြောပြီး set slide show ဖြစ်ပါ
ကျွန်တော်အော်ပဲပြန်လာတော့တက်ဖုန်းနေနဲ့အော်ပဲလာဒါကျွန်တော်ပန်ကာလာဖြစ်တယ်ပန်ကာလာဒါလေးစားပိုင်းတာအဲ့ဒါကြီးအယောင်ပြောင်းကြရပါတော့ပြောပေးချိန်မှာတုံးလဲဆိုရင်ဒီပေးချိန်မှာတုံးလဲဆိုကျွန်တော်ပြပေးမယ်ပြောဒီကစလိုက်ရှိုးပြတယ်စလိုက်ရှိုးပြရချိန်မှာဒီမှာကျွန်တော်ဒီအောက်ချိန်မှာပန်လေးရှိရတော့အဲ့ဒါပန်ကိုဒီလိုက်ဒါကျွန်တော်ဝိုင်းပြလိုက်ပါဖြစ်နော်အဲ့ဒီနေရာမှ
ထောက်ပြီး highlight လောက်ပြီးရင် show ကြည့်လိုက်ပေါ့နော် slide show ပြကြည့်လိုက်အဲ့ဆိုနံပါတ် 1 မပါတော့နံပါတ် 2 ကနေစတော့ရတယ်ပေါ့အာ highlight ပေါ့နော် highlight ရတယ် okay highlight ကိုပြန်ဖြုတ် ပြီးရင် rehearsal timing ပေါ့နော် ကျွန်တော်ဒီလက်တွေ့မလုပ်ချိန်မှာ rehearsal timing ပေါ့နော် ဥပမာဒီ slide show ပြချိန်မှာ ဒီ minute ကဘယ်လောက်ကြာလဲဆိုတာကျွန်တော်ဒီမှာကြည့်လို့ အဲ့တော့ကျွန်တော်ရဟာစေရဟာစေတိုင်မင်လောက်တယ်လို့ခေါ်ရယ်ပြီးရော့ကော့စလိုက်ရှိုးပေါ့နော်ဥပမာကျွန်တော်ဒီစလိုက်ရှိုးတကယ်လက်တွေ့ပြပြီဆိုရင်အဲရော့ကော့လောက်ထားလို့ရတယ်အဲ့လောက်ချင်တယ်ဆိုရင်စတက်ရော့ကော့ဒင်းဖော်ဘီဂင်နင်း ရက်ကော့လုပ်တယ်ရက်ကော့လုပ်တယ်ဆိုတော့ပါလာပြီပေါ့နော်ရက်ကော့လုပ်တယ်ပါလာအဲ့ဒါကြောင့်ကျွန်တော်စလိုက်ရှိုးပြရှင်ရက်ကော့လုပ်တာပြီးဒီမှာပါရှင်မယ်ဆိုရင်ရှိုးမီဒီယာကွန်ထရိုးရှင်ယူစတိုင်မင်းနေရှင်မယ်ပလေးနေရှင်ရှိပြီးကျွန်တော်ဒီမော်နီတာကိုတော့ကျွန်တော်တင်ပေးပြီးဖြစ်ပါဖြစ်တယ်ပေါ့နော်ပြီးကျွန်တော်ဒီမှာဖော်မတ်ရှိမယ်ပန်ရှိမယ်နော်ပန်ရောဒီမှာပန်ဟုတ်ပြ
ရှိရယ်ပြီးတော့ slide show တွေမှာ from beginning ရှိရယ် from current slide ရှိရယ်ပေါ့နော်အဲ့တော့ဒီ building ကစားပြီးတော့ပါပဲ